โอเคว่ะคุณยาจินมาลีเมลีอะคาเดมี่ย่าเลยสรว่าตึกกูเปลี่ยนวันตาแล้วว่ะคุณยาเมลีรู้มีตาซุเนี่ยจนเนี่ยสรว่าเลยตะเกียวมีตาซุอีนี่หลุขึ้นเนี่ยဖြစ်တယ်ด้วยกูมีตาซุဝင်เตี่ยวยะดလို့ခံစားရတယ်ခံစားမှုကတော့ပြောနေစရာမလိုပဲပြည်သက်တွေတိမယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်တို့ Forever Crew ရဲ့ဈေးကိုဆရာဦးမော်နဲ့အနီလေးတွေကိုလည်းသူ့စိတ်ထဲမှာသတိတရားလေးနဲ့ကျေးဇူးတည်သက်မှုကိုပြသွားတာဖြစ်တဲ့အတွက်တိတ်ကိုဝမ်းသာပြီးတော့မှအောက်ကနေကြည်ပြီးတော့ချီနူးမိတယ်ခင်ဗျာ။မင်းတို့ချီများချီအောင်ဝင်းချုပ်ပြီးရဲ့ Forever Crew ကဆရာဦးမော်နဲ့အနီလေးကိုလည်းကျေးဇူးအများကြီးတင်ပါတယ်။ဒီကောင်ကလည်းအများကြီးကျေးဇူးတောင်းပါအောင်ပဲ။ရုပ်ရှင်ကားကြီးရိုက်ခွင့်ရဖို့ဆိုတာမလွယ်တဲ့အနေအထားမှာကျွန်တော်တို့အနေနဲ့ဖြတ်တန်းခဲ့ကြရတာဆိုတော့လေရုပ်ရှင်ကားကြီးလည်းကံကောင်းဆောင်နဲ့ရိုက်ခွင့်ရတယ်ကြားတရားကိုပါတစ်ချက်နဲ့လဲရတာ။ကြံ။ကျောင်းယုံမလားမသိဘူး။အဲ့ဒီကားကိုထရေလာစကြည့်တယ်ကမေလေးရဲ့အဲ့ဒီမျက်ခုံးတက်တော့ညီလေးရှင်းမြောင်လှမ်းပြီးတော့ပို့လိုက်တာ။အဲ့ဒီမျက်ခုံးတက်တဲ့မှာအကုန်လုံးကြာရှုံးသွားတာ Okay ဒီနေ့ကတော့ Iron မြန်မာရဲ့ Success Celebration Award 2023ပွဲဖြစ်ပါတယ်။ဒီပွဲဆိုရင်တော့ကျွန်တော်တို့ Media Strong ကကျွန်တော်တို့ Match Season တို့ Match Julie တို့ကနေပြီးတော့မှ Account Reporter ဖြစ်ပါတယ်ခင်ဗျာ။သူတို့နဲ့လည်းတွဲလာကြပြီဆိုတော့သူတို့ကဒီနေ့အတွက်ကျွန်တော်တို့ကြိုပြီးတော့မှယူလာတာကြပါပြီခင်ဗျာ။ဒီနေ့ကတော့ Iron မြန်မာကတော့ကျွန်တော်တို့ Cosmetic and Skin Color ဖြစ်တယ်။ပြီးတော့သူတို့ကအလားပါတဲ့ပတ်သက်တာဖြစ်တဲ့အတွက်ဒီအလားပါနဲ့ပတ်သက်တဲ့အနေအထားကိုကိုယ်အနေနဲ့ဖော်ကျူးမယ်ဆိုရင်တော့ကောင်းမယ်။ပြီးတော့အလားပါမှုဆိုတာကျွန်တော်တို့ပန်းလေးနဲ့တင်စားရလေ။ပြီးတော့ချစ်ချင်းမေတ္တာဆိုတာပန်းလေးနဲ့တင်စားရဖြစ်တဲ့အတွက်သူတို့ပုံမှန်လဲကျွန်တော်အနေနဲ့တကယ်ကိုချစ်ချင်းမေတ္တာရှိတယ်။သူတို့လည်းကျွန်တော်ကPrepare ကောင်းကောင်းနဲ့အားထုတ်လာရဲဆိုတော့ပေါ်လင်စေခြင်းလို့ဒီလိုမျိုးအဝတ်အစားကိုကျွန်တော်ပြင်ဆင်ပြီးတော့မှတက်ရောက်ချီးမြှင့်တာဖြစ်ပါတယ်ခင်ဗျာ။မတူ क्वे ပြရဲ့ခံစားမှုတစ်ခုရရှိရလို့ခံစားမိပါရယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာချင်းမာလီမေလီအကယ်ဒမီရရဲ့ဆိုတော့တိတ်ကိုပျော်ရှင်ဝမ်းသာတာပါခင်ဗျာမေလီရောမိသားစုနဲ့ကျွန်တော်နဲ့ဆိုတာလေတကယ်ကိုမိသားစုအရင်းနေလို့ဖြစ်နေတာဖြစ်တဲ့အတွက်ကို့မိသားစုဝင်တယောက်ရတယ်လို့ခံစားရတဲ့ခံစားမှုကတော့ပြောနေစရာမလိုပဲပြည်သက်တွေသိမယ်လို့ထင်ပါရယ်ခင်ဗျာအဒီတက်ပို့ပြီးတော့မှဂုဏ်ယူလာတာတော့ကျွန်တော်တို့ Forever Crew ရဲ့ပထမဦးဆုံး Academy ရယူပြီးတဲ့မင်းသမီးအဖြစ်သူ့အနေနဲ့ကျွန်တော်တို့ Milestone တစ်ခုမှတ်တမ်းတစ်ခု site ထူနိုင်တဲ့ပုံမှာလဲတိတ်ကိုဝမ်းသာဂုဏ်ယူမိပါရယ်အဲ့လိုပဲသူ့အနေနဲ့ကျေးဇူးတင်စကားပြောတဲ့အခါမှာဆိုရင်သူ့ရဲ့တကယ်ကိုရုပ်ရှင်လောကရဲ့ကျေးဇူးတင်ထိုက်သူတွေအားလုံးကိုကျေးဇူးတင်တယ်လို့ကျွန်တော်တို့ Forever Crew ရဲ့ဈေးကိုဆရာဦးမော်နဲ့အနီလေးတွေကိုလည်းသူ့စိတ်ထဲမှာသတိတရားလေးနဲ့ကျေးဇူးတည်သက်မှုကိုပြသွားတာဖြစ်တဲ့အတွက်တိတ်ကိုဝမ်းသာပြီးတော့မှအောက်ကနေကြည်ပြီးတော့ချီနူးမိတယ်ပဲခင်ဗျာမင်းတို့ပြည်ရဲ့ Forever Crew ကဆရာဦးမင်းမော်နဲ့အကြည့်လေးကိုလည်းကျေးဇူးအများကြီးတင်ပါတယ်ဒီကောင်ကလည်းအများကြီးကျေးဇူးတောင်းပါအောင်ဟုတ်ခန်းစားချက်ကလေ तू ကဒီနှစ်တည်းမှာဆိုရင် तू ဟိုကာစကားတင်လေးကမှာပါတယ်လေUMO ရောအမုံရောပြီးတော့စတိုဒါမြောက်သွေးကြောမြင်ရောစသဖြင့်အဲ့ဒီစကားတွေမှာသူ့အနေနဲ့ပါဝင်တဲ့အခါမှာဆိုရင်လေမတူ क्वे ပြတဲ့ဇက်ကောင်လေးပါဝင်တယ်ပြီးတော့ရုပ်ရှင်ကားကြီးရိုက်ခွင့်ရဖို့ဆိုတာမလွယ်တဲ့အနေအထားမှာကျွန်တော်တို့အနေနဲ့ဖြတ်တန်းခဲ့ကြရတာဆိုတော့လေရုပ်ရှင်ကားကြီးလည်းကံကောင်းဆောင်နဲ့ရိုက်ခွင့်ရတယ်အဲ့လိုကံကောင်းဆောင်နဲ့ရိုက်ခွင့်ရဖို့အပြင်ကိုရုံတွင်ခွင့်ရဖို့ဆိုတာဒါမီဒီယာအသက်ပြင်ကြရှင်တွေသိရလေစီနီယာနဲ့စီနီယာဖြစ်တဲ့အတွက်ရုံတွင်တဲ့ခါမှာလည်းတပည့်နဲ့လည်းရုံတွင်ခွင့်ရတော့ဒီနှစ်ကတော့သူ့အနေနဲ့သူ့ရဲ့ကံတရားသူ့ရဲ့နှစ်သူ့ရဲ့ဆန်းလို့ကျွန်တော်ထင်မြင်ယူဆပါရခင်ဗျာပြောရင်ယုံမှမလားမသိဘူးအဲ့ဒီကားကိုထရေလာစကြည့်တယ်ကမေလေးရဲ့အဲ့ဒီမျက်ခုံးတက်တော့ညီလေးရှင်းမြောင်လှမ်းပြီးတော့ပို့လိုက်တာအဲ့ဒီမျက်ခုံးတက်တက်မှာအကုန်လုံးကြာရှုံးသွားတာယောက်ျားတယောက်ကိုပါတစ်ချက်နဲ့လဲရတာ။ကြံ။ကျွန်တော်ကြာရှုံးသွားတာ။ဘာလို့လဲဆိုတော့အဲ့အိုက်တွေကိုသဘောကျလုံးအောင်ကြည့်လို့မေလေးနဲ့မပြောဖြစ်ပဲနဲ့ရှင်းမြတ်ကိုပို့လိုက်တာလားမသိဘူး။အော်မေလေးနဲ့ထပ်ပြောဖြစ်တယ်ညီမလေးအဲ့ညက်ခုံးတက်တွန့်အိုက်တွေကိုဆိုသိကြိုက်တာပဲလို့ကျွန်တော်ကကြတော့အမားတွေကြိုက်တာလေ။ဟိုမခိုင်ကြီးတို့ပါတော့အဲ့လိုမျိုးဟိုဘန့်ဆန်နာတို့အမားတွေဆိုကြိုက်တော့လေ။အဲ့ဒီမှာကိုယ့်ရဲ့ taste ကတခါရဲ့တည်သွားတာ။အဲ့တော့
ဟိုကျွန်တော်မှအဲ့လိုမျိုးရအောင်ရမယ်ဆိုရဲအဲ့လိုမျိုးဟိုစိတ်ကစစ်ဆိုင်ရှိတာဗျာဒါပေမဲ့အကယ်ပြတ်အဖွဲ့ဝင်တွေကတော့ဒါသူတို့ကတော့အကောင်းဆုံးဆုံးဖြတ်မှာပေါ့လေဒါပေမဲ့ကိုယ့်ရဲ့မသိစိတ်ကယုံကြည်မှုတစ်ခုကမြန်မာလေးရမယ်ဆိုတော့စိတ်ကတည်နေတယ်အာအဲ့နေ့အကယ်ဒီပေးဝဲနေ့မတိုင်ခင်ညမှာဦးနဲ့ဖုန်းပြောတော့လေမြန်မာလေးရကိုရမယ်ဆိုတော့ကျွန်တော်စိတ်တွေကအော်တိုတည်နေရဲဦးဆိုပြီးတော့မှဦးနဲ့ပြောပြပါရခင်ဗျာပထမဦးဆုံးသူ့ကိုအိုက်ကားရိုက်တဲ့ကလေသူ့ရဲ့အဲ့လိုမျိုးကိုကိုကို encourage လုပ်နိုင်တာပေါ့ကိုကိုကိုပြန်ပြီးတော့မှစိန်ခေါ်နိုင်တယ်ကိုကိုကိုပြန်ပြီးတော့မှ challenge လုပ်နိုင်တဲ့ဥစ္စာသူ့ကိုအရင်ဆုံးချီးကျူးတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒါမခိုင်စားရတဲ့ဟိုကအဲ့လိုဘိုင်းနေအမာတွေရိုက်ဖို့ဆိုတာပရိသတ်တွေအားပေးဖို့အတွက်တော်တော်လေးကြိုးစားခဲ့ရတာအဲ့မှာမှသူကတိတ်ကိုဖြူစင်ရိုးသားတဲ့ချစ်ဖို့ကောင်းတဲ့ character နဲ့ပဲပရိသတ်တွေကအံဝင်ကြဖြစ်ပြီးတော့မှပရိသတ်တွေကအဲ့ဒါနဲ့ပဲအဲသူ့ကိုဇက်ရုပ်ဆွဲနေတဲ့ခေါမှာသူ့အနေနဲ့ဒီကားကိုရိုက်ဖို့အတွက်သူတတိရှိတဲ့ဥစ္စာပထမဆုံးသူ့ကို encourage ဖြစ်တဲ့ဥစ္စာသူ့ကိုချီးကျူးခြင်းနဲ့ပြီးတော့အဲ့ကားထဲမှာပြပြပြင်းတရုပ်ဆောင်နေတာဖြစ်တဲ့အတွက်လည်းတိတ်ကိုဝမ်းသာဂုဏ်ယူမိပါတယ်ခင်ဗျာအားတစ်ခုဖြစ်တာပေါ့ခင်ဗျာဘာလို့လဲဆိုတော့အခုဖြစ်မှာဆိုရင်လူငယ်တွေကတိတ်ကိုစူးစမ်းပြီးတော့မှတိတ်ကိုတော်နေတာကိုလည်းတွေ့မယ်ပြီးတော့အခုဇလန်တွဲတွေမှာဆိုရင်လည်းစီနီယာအဲ့တဲကြီးနဲ့အပြိုင်နောက်တဲ့ကျွန်တော်တို့ဒီမင်းသားမင်းသမီးတွေကလည်းအပြိုင်တရုပ်ဆောင်ပြီးတော့မှအပြိုင်အောင်မြင်မှုတွေရရှိနေတယ်ဆိုတော့လည်းအားလုံးတွေ့ကြမယ်လို့ထင်ပါတယ်ခင်ဗျာအခုကျွန်တော်တို့ဇလန်တွဲတစ်ခေတ်မှာဆိုရင်လည်းမင်းသားမင်းသမီးအငယ်လေးတွေကတကယ်ကိုပဲနေရယူပြီးတော့မှရက်တည်နေတယ်ပြီးတော့အခုလိုမျိုးအနုပညာသက်တမ်းတစ်ခုကိုဟိုမကြည့်တော့ဘဲနဲ့တကယ်အရေးချင်းရှိရင်အရေးချင်းရှိသလိုအခုလိုမျိုးချီကျူးဂုံပြုပေးတဲ့ဒါအကဲပြတ်ထိုင်လူကြီးမင်းကြီးရဲ့စေတနာကိုလည်းတသစ္စာလေးတွေပြီးတော့စူးစမ်းမဲ့သူတွေမြင်သွားတာဖြစ်တဲ့အတွက်သူတို့ပို့ပြီးတော့မှခွန်အားရစီပြီးတော့ပို့ပြီးတော့မှစူးစမ်းခြင်းစိတ်တွေဖြစ်မယ်လို့တော့ထင်မြင်စားပါရခင်ဗျာအဲ့ဒါတော့ကျွန်တော်လည်းညီမလေးကိုပြန်မေးကြည့်လိုက်ပါဦးမယ်ခင်ဗျာ